အခုဆိုလို့ရှိရင်ပိရမစ်ရဲ့ထိတ်ဆောင်ဖြစ်တဲ့ကာဒီယိုဆိုတဲ့အကြောင်းရောက်လာပြီပေါ့နော်အရှေ့ယာဗီဒီယိုတွေမကြည့်ရသေးဘူးဆိုလို့ရှိရင်ကျွန်တော်ထိုင်းလိုင်းနဲ့ဝင်ကြည့်ကြည့်ပါဒီပိရမစ်ထဲမှာပါတဲ့အချက်ငါချက်လို့ဆက်ဆက်တွေးခေါ်ပြီးတော့အသုံးပြုမယ်ဆိုလို့ရှိရင်ဝိတ်ချတဲ့ခရီးလမ်းမှာအများကြီးအထောက်အကူပြုပါလိမ့်မယ် အဲ့တော့ကာဒီယို အဲ့တော့ကာဒီယိုအေရိုဘစ်တာမမဟုတ်ကာဒီယိုလေ့ကျင့်ခံနေရကျွန်တော်ခွန်အားအတွက်မဟုတ်ဘဲနဲ့တက်လုံအတွက်လေ့ကျင့်တယ်လေ့ကျင့်ခံနေလောက်ရှာမှုတွေအကုန်လုံးအကျုံးဝင်နေပြကျွန်တော်လေ့ကျင့်ခံပြင်အားအနေအမြင်ရှိတယ်နှလုံးနဲ့အဆုတ်ကျန်းမာရေကိုအဓိကထားပြီးတော့လေ့ကျင့်ရတာဖြစ်တဲ့အတွက်အောက်ဆီဂျင်အသုံးပြုမှုနှုန်းအရင်မြင့်ပါတယ်အဲ့တော့အေရိုဘစ်လေ့ကျင့်ခံပြီးလုပ်နေတ
Dani, a serial swain, a pit lounger, a dumb beauty. Though, then I name the shame, the fatty acid glycerol, so the a serial lounger, a dumb pupil, then I'm yellow shame, swain, and in a glucose table, beyond a dumb beauty, though a serial lounger, a dumb pupil, a dress solution of the leaching can pin out chainy beer, you know. ဒီအားနဲ့အခြေကိုလိုက်ပြီးတော့ချိန်ကြီးပေးရတယ်ပြောင်းပြန်အချိုးကြပါတယ်ကျွန်တော်ပြင်အားအရင်မြင့်လို့ရှိရင်အချိန်တော်တော်လေးကျင်းရပြီးတော့ပြင်အားနိုင်ရင်တော့အချိန်ကြာကြာလေးကျင်းမှရပါတယ်ကျွန်တော်အစီချလို့လူတွေအနေနဲ့ မိတာပြီးတော့ကာဒီယိုလေ့ကျင့်ခံမျိုးရွေးပါလေ့ကျင့်ပါတော့အစီချဖို့အတွက်အရေးကြီးတဲ့အချက်လေးတွေကိုကျွန်တော်ကဒီပီရမစ်နဲ့ပေါ်ပြထားတာပေါ့နော်အချက်၅ချက်လောက်အရင်အရေးကြီးပါတယ်ဒါပေမဲ့အဆက်လိုက်တိုင်းစီမယ်ဆိုလို့ရှိရင်အရေးအကြီးဆုံးအချက်ကိုအောက်ဆုံး base မှာထားတာပါဒီတော့အားလုံးပဲအဆင်ပြေကြပါစေအားလုံးပဲလာကြမယ်ဗျာ